ตบตบจ่าเลยวะเนาะดีตะชิ้นเล็กเนี่ยแหละตบจ่าเลยปုံစံเล็กเนี่ยแหละตบจ่าเลยเนาะပြီးတော့တိတာလေးနည်းနည်းဟိုပါဘောเนาะနည်းနည်းဟိုတိနေတာဆိုတာခုနကလိုမျိုးမောင်လေးနဲ့လေဟိုတငယ်ချင်းလူမျိုးဖြစ်နေတယ်တော်လေးကြာတယ်အတွက်တော်ကြာတယ်အတွက်ဒီတချင်းကာရီတာနဲ့ပုံစံကလည်းလိုက်ဖက်တယ်ပေါ့နော်လိုက်ဖက်တယ်အကြောင်းကိုရွေးချယ်ကြတယ်မှာ ဒီတချင်းကာရီတာနဲ့ပုံစံကလည်းလိုက်ဖက်တယ်ပေါ့နော်လိုက်ဖက်တယ်အကြောင်းကိုရွေးချယ်ကြတယ်မှာ ပရိသတ်တွေအားပေးကြပါလို့ဒီမျူစစ်ဗီဒီယိုအတွက်တေချာလေးအကုန်လုံးစီစဉ်ထားပါတယ်ထွက်လာလို့ရှင်လေပရိသတ်တွေအကြိုက်တွေမှာပါဟုတ်အော်အားလုံးအားပေးကြပါလို့ဒီမှာအကုန်လုံးအကောင်းဆုံးကြိုးစားတာပါနော်ဟိုဆရာရှာလေးပါဝင်အားပြေးတာပါအကုန်လုံးဝိုင်းပြီးတော့အင်အားပြေးတာပါအကောင်းဆုံးကြိုးစားတာပါဟုတ်ကဲ့